လိပ်ပြလုံးနဲ့ဘသူ့မှဒုက္ခမပေးဘူးဆိုတဲ့စိတ်နဲ့အယူသားဆုံးနေထိုင်ပါတယ်ဒါကြောင့်လည်းကုကုလိပ်ပြလုံးနဲ့အမြင့်ရောက်ဖို့အတွက်ဘသူ့မှလည်းမချနေခဲ့သလိုတပားသူရဲ့နာကျင်မှုနဲ့လည်းကိုယ့်ရဲ့ပျော်ရွှင်မှုကိုမဖန်တီးခဲ့ကိုစားမဲ့ထမင်းလုပ်ထဲမှာသူတစ်ပါးရဲ့မျက်ရည်စက်တွေမပါဘူးဆိုရင်ကိုကလူပီသားတယ်မလာကျင်တဲ့သူတွေကိုဘဝတွေကိုအတင်းမခေါ်ခဲ့သလိုမနေကျင်တဲ့သူတွေကိုလည်းမတော်ပါနဲ့လို့တကူတကဆွဲမထားဘူးတကယ်တော့တယောက်တည်းနေရလို့ထီးကျန်နေဆိုတာထက်နှစ်ယောက်ရှိရင်အစင်မပြေတာတွေဖြစ်တာလည်းပိုပြီးနာကျင်ရတယ်အလိညာတွေခံခဲ့ရဘူးတဲ့အသုံးချတွေခံခဲ့ရဘူးတဲ့အထင်မြင်တွေလွဲတာခံခဲ့ရဘူးစေတနာတွေစော်ကားခံရဘူးမခံမရနိုင်လို့တစ်ခါတလေပောက်ကွဲတဲ့ခါကျမခံစားဘူးတဲ့လူတချို့ကပြောတယ်ဘာမဟုတ်တာလေးနဲ့တဲ့ဟုတ်ပါတယ်ဘာမဟုတ်တာလေးတွေပါပဲဘာမဟုတ်တာလေးတွေတကယ်ဟုတ်လာတဲ့ခါမှာတစ်ခါတလေကိုယ်ကပါပြက်ခဲ့ရတစ်ခါတလေဝေဒနာတွေဖြစ်ခဲ့ရအတွေ့အကြုံကသင်ပေးခဲ့တဲ့သင်ခန်းစာတွေကြောင့်လည်းကိုနားလည်ခဲ့ပါပဲအပြုံးလှလှလေးတွေကိုလည်းမတက်မတော့သလိုစကားချိုချိုလေးတွေကိုလည်းမယုံတတ်တော့ညနေချင်းဆိုင်အန်ရီတွေထက်နောက်ကျောကဓားတွေကိုပိုသတိထားတယ်အရင်လိုလဲတိတ်အာမနာတတ်တော့မလုပ်နိုင်တာကိုတာဝန်မြူတော့မကြိုက်ရင်မကြိုက်ဘူးမပေးနိုင်ရင်မပေးနိုင်မကူညီနိုင်ရင်မကူညီနိုင်ဘူးပဲဟန်ဆောင်ပြီးပြောရမယ်ဆိုရင်လည်းကိုတောင်မှမုန်းတယ်ကိုဖြစ်ရင်ဘသူကခံပါလဲကိုဖြစ်ရင်ကိုပဲခံရမှာတော့ဘသူပဲပါပဲပြောကိုကြိုက်တာကိုလုပ်အရေးကြီးတာလည်းကိုချင်းတရားမပြတ်ဖို့ပဲမလား